ကဲအားလုံးပဲမြင်လာပါဒီနေ့ဆရာတို့ဆက်လက်ပြီးတော့သင်ကြားပေးမယ့်အကြောင်းကတော့ Microbit ကိုသုံးပြီးတော့အခန်း temperature ကိုဘယ်လိုတိုင်းမလဲဆိုတဲ့အကြောင်းပဲဖြစ်ပါတယ် Microbit ကနေပြီးတော့အပူချိန်ကိုတိုင်းပေးနိုင်ပါတယ်အဲ့တော့ temperature တိုင်းကြည့်အောင်အဲ့တော့ input ထဲမှာ temperature ဆိုတာလေးကိုယူသုံးပြီးတော့ temperature ကိုတိုင်းလို့ရပါတယ်ဒါပေမဲ့သူက temperature က degree Celsius နဲ့ရလာမှာဖြစ်ပါတယ်အဲ့တော့လောလောကူကူ show number နဲ့ temperature ပြလိုက်မယ်ဆိုလို့ရှိရင် temperature ကိုမြင်နေရမှာဖြစ်ပါတယ်ဒါပေမဲ့ temperature ကို Fahrenheit ပြောင်းခြင်းဘယ်လိုပြောင်းမလဲ Fahrenheit ပြောင်းတဲ့ formula လေးကဘာလဲအဲ့တော့ Fahrenheit ပြောင်းတဲ့ formula လေးက degree Celsius ကို 9.5 နဲ့မြောက်ရလာတဲ့တန်ဖိုးကို32နဲ့ပေါင်းပေးလိုက်မယ်ဆိုလို့ရှိရင်Fahrenheit တန်ဖိုးရလာမှာဖြစ်ပါတယ်အဲ့တော့အရင်မြောက်မယ်ပြီးရင်ပေါင်းမယ်ဒါဆိုရင်သင်္ချာလေးကိုသွားမယ်ဒီ mass ထဲကနေပြီးတော့အမြောက်ပြီးရင်အပေါင်းလာပါမယ်အမြောက်ပြီးရင်အပေါင်းလာပါမယ်မြောက်တဲ့ကောင်ကိုလာပေါင်းမယ်အဲ့တော့ဒီလိုရေးပါမယ်အဲ့တော့ပထမဆုံးအမြောက်လုပ်မယ်ပြီးရင်အပေါင်းလာအဲ့တော့မြောက်မှာက temperature degree Celsius နဲ့ 1.8 ပေါ့ကို9နဲ့စားလို့ရှိရင် 1.8 ရပါတယ်အဲ့တော့ပြီးတော့မှရလာတဲ့တန်ဖိုးကိုဒီ32နဲ့လာပေါင်းမယ်အမြောက်ကဒီ3ခုပါဆိုလို့ရှိရင်အမြောက်ကိုအရင်အလုပ်လုပ်မယ်ပြီးတော့မှအပေါင်းကအလုပ်လုပ်မယ်အမြောက်ကပို့ပြီးတော့သူ့ရဲ့ဦးစားပေးပို့ပြီးတော့မြင်မာတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါဆိုလို့ရှိရင်အခုထွက်လာမယ့်တန်ဖိုးကFahrenheit တန်ဖိုးရလာမှာဖြစ်ပါတယ်နော် 69.8 Fahrenheit အဲဒီမှာသူက21 degree Celsius ထည့်ပြီးထားတာဒီမှာရတာ69.8 ဆိုပြီးတော့ရလာတာဖြစ်တယ်ဒီနည်းနဲ့ temperature ကိုတိုင်းတာလို့ရပါတယ်အဲ့တော့ဒီ microbit လေးကအပူချိန်ကိုဘယ်လိုတိုင်းလိုက်တာလဲတကယ်တော့ microbit လေးကသူ့ရဲ့ CPU ဘယ်လောက်ပူလဲဆိုတာကိုသူကလှမ်းစစ်လိုက်တာဖြစ်ပါတယ် CPU ဆိုတာ Central Processing Unit ကွန်ပျူတာရဲ့အုံနောက်လေးဖြစ်ပါတယ်အဲ့တော့သူကအလုပ်လုပ်ရဆုံးဘိုင်းဖြစ်တဲ့အတွက်ကြောင့်သူ့ရဲ့အပူချိန်ကိုလှမ်းတိုင်းလိုက်တာဖြစ်ပါတယ်ဒါပေမဲ့တိတ်ပူလေးပူတာမရှိတဲ့အတွက်ကြောင့်သူ့ကိုတိုင်းလိုက်တာအခန်းရဲ့အပူချိန်ကိုတိုင်းလိုက်တဲ့သဘောပါပဲတကယ်လို့ microbit ကိုမတရားခိုင်းထားတယ်ဆိုရင်တော့နည်းနည်းလေးအပူချိန်လေးတော့ရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့အနည်းဆက်ဆုံးတော့အခန်းအပူချိန်ကိုတိုင်းတာလို့ရပါတယ်အဲ့ဒါဘလို့အလုပ်လုပ်တာလဲ temperature ဘလို့တိုင်းတာလဲကြည့်ရအောင်အဲ့တော့ဆရာတို့အနေနဲ့အပူချိန်တိုင်းတဲ့ပစ္စည်းတွေအများကြီးရှိပါတယ်တိုင်းတာနည်းတဲ့တစ်ခုနဲ့တစ်ခုမတူကြပါဘူးအသုံးပြုရတဲ့နေရာမတူတဲ့အတွက်ကြောင့်သူတို့တွေရဲ့တိုင်းတာနည်းစနစ်တွေကမတူညီကြရတာဖြစ်ပါတယ်ဆရာတို့ရှေ့တုန်းကတော့ဒီတာမိုမီတာလေးတွေကိုပဲသုံးရတာဖြစ်ပါတယ်ထဲမှာပါတဲ့မာကျူရီကိုသုံးပြီးတော့တိုင်းတာဖြစ်ပါတယ်ဒီမာကျူရီကလူခန္ဓာကိုယ်ကအပူချိန်ပူလာတဲ့ချိန်ကြလို့ရှိရင်ပြန့်လာပြီးတော့သူက scale လေးကိုပြပေးတာဖြစ်ပါတယ်ဒီတာမိုမီတာမျိုးကြတော့သူ့ထဲမှာအမျိုးအစားမတူတဲ့တက်တူနှစ်ခုရှိတယ်အဲဒီတက်တူနှစ်ခုကပူလာတဲ့အချိန်မှာတစ်ခုနဲ့တစ်ခုကပူရင်အရာဝတ္ထုတွေကပွာလာတယ်ဆန့်ထွက်လာတယ်ဒီအရာဝတ္ထုတွေသူ့ထဲမှာပါတဲ့အရာဝတ္ထုတွေကပွာလာတဲ့အချိန်မှာဆန့်ထွက်တဲ့နှုံးချင်းမတူတဲ့အခါကျတော့ကွေးသွားတယ်ကွေးသွားတဲ့ဟာလေးနဲ့ဒီမီတာလေးကိုပြပေးတာဖြစ်တယ်အဲ့တော့တိုင်းတာနည်းတွေအများကြီးရှိတယ်ဒီမှာဆိုလို့ရှိရင် infrared ကိုသုံးတဲ့ sensor တွေရှိတယ် infrared ကအပူကိုထိပြီးတော့ပြန်လာတဲ့ကောင်ဖမ်းပြီးတော့သူကတိုင်းပေးတာဖြစ်တယ်
အဲ့တော့တစ်ခုနဲ့တစ်ခုက theory မတူဘူးတူညီတဲ့ချက်ကတော့ဘာလဲဆိုတော့အပူချိန်ကြောင့်ပြောင်းလဲသွားတဲ့တစ်ခုခုရှိတယ်အဲ့ဒီပြောင်းလဲသွားတဲ့တစ်ခုခုကိုအသုံးချပြီးတော့ scale နဲ့ပြန်ပြီးဖော်ပြတာဖြစ်တယ်အဲ့တော့တစ်ခုခုကိုတိုင်းတာခြင်းနဲ့ဆိုရင်အဲ့ဒီတိုင်းတာမဲ့အရာနဲ့ပြောင်းလဲနေတဲ့ဒီပစ္စည်းတစ်ခုခု property တစ်ခုခုကိုရှာရတယ်အဲ့တော့ temperature များလာလို့ရှိရင်သူတို့ရဲ့လျှပ်စစ်ကိုခုခံတဲ့နှုန်းပြောင်းသွားမလားဘာဖြစ်သွားမလဲအဲ့ဖြစ်သွားတဲ့ကောင်ကအမြဲတမ်းအဲ့တိုင်းဖြစ်နေသလားအဲ့ဒါကို scale guide ဖော်ထုတ်လို့ရတယ်ဆိုလို့ရှိရင်အဲ့ဒီ scale တွေကိုသုံးပြီးတော့ temperature ကိုတိုင်းတာနိုင်တယ်တခြားပစ္စည်းတွေကိုတိုင်းတာတဲ့အချိန်မှာလည်းအဲ့တိုင်းပဲပူလာရင်ဘာဖြစ်သွားမလဲအေးလာရင်ဘာဖြစ်သွားမလဲအလင်းရောင်ရှိရင်ဘာဖြစ်မလဲမှောင်သွားရင်ဘာဖြစ်မလဲဒီအချက်တွေကိုအခြေခံပြီးတော့စဉ်းစားတာဖြစ်တယ်ဒီမှာဆိုလို့ရှိရင်လည်းဒီတာမိုမီတာအမျိုးအစားကမတူညီတဲ့တက်တုနှစ်ခုကိုသူကသုံးထားတာဖြစ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီတက်တုတွေကအပူပေါ်မှာမူတည်ပြီးတော့စန့်ထွက်တဲ့နှုန်းကမတူကြဘူးအဲ့ဒီနှစ်ခုကိုတွဲထားလိုက်တဲ့အချိန်မှာကွေးသွားတယ်တစ်ခုကရှည်ရှည်သွားပြီးတော့တစ်ခုကတူတူသွားတဲ့အချိန်မှာကွေးသွားတယ်အဲ့ဒီမှာမီတာတန်တက်ပြီးလိုက်တဲ့အချိန်မှာသူကနေပြီးတော့အဲ့မီတာတန်ကပြပြီးမှဖြစ်တယ်ဒါကုနာတာမိုမီတာဒီတာမိုစတက်ရဲ့တာမိုစတက်လို့ခေါ်တာပေါ့နော်တာမိုစတက်ရဲ့အတွင်းထဲမှာပြထားတဲ့ဒီရှိတဲ့ဒီ strip လေးတွေဖြစ်တယ်မသိလို့ကြည့်လိုက်လို့ရှိရင် spray နဲ့တူတယ်အပူပေါ်မှာမူတည်ပြီးတော့သူတို့ရဲ့ဒီဆက်ထွက်တဲ့နှုန်းကမတူတဲ့အတွက်ကြောင့်ခုနကမီတာလေးကနေပြီးတော့လဲဝါးပြီးတော့ပြပေးမှာအဲ့လဲဝါးတဲ့ကောင်ကဒီ scale guide ဖြစ်နေဖို့တော့လိုအပ်တာပေါ့လေ Microbit ထဲမှာပါတဲ့ temperature sensor ကတော့ CPU ထဲမှာထည့်သွင်းပြီးတော့တိစောက်ထားတာဖြစ်တယ်သူက semiconductor အလုပ်လုပ်တဲ့အတိုင်းပဲအလုပ်လုပ်တာပါအရင်နေ့ကရှင်းပြခဲ့သလိုပဲဒီ semiconductor device တွေကမတူညီတဲ့အလွှာနှစ်ခုကိုပေါင်းထားတာ P type နဲ့ N type အဲ့တော့အပေါင်း charge တွေ positive charge တွေ P type ပေါ့နော်အလွှာနဲ့ electron တွေပုံများနေတဲ့ N type နဲ့နှစ်ခုကိုဆက်ထားတာကြားထဲမှာဒီကောင်တွေကြည်နေတဲ့အပေါင်းနဲ့နှုတ်တွေကြည်နေတဲ့လျှက်စစ်ကူးခက်ခဲတဲ့အလွှာလေးတစ်ခုရှိတယ်အဲ့ဒီအလွှာလေးကအရင်နေ့ကသင်ခန်းစာမှာဆိုရင်အလင်းရောင်ရလာလို့ရှိရင်အလွှာကကျယ်သွားတယ်အဲ့တော့အပူကိုတိုင်းတဲ့အချိန်ကျတော့အပူနဲ့တွေ့လို့ရှိရင်ဒီ barrier လေးကကျဉ်းသွားတယ်အဲ့တော့အပူနဲ့တွေ့လို့ရှိရင် electron တွေပိုလှုပ်ရှားလာပြီးတော့ charge တွေပိုလှုပ်ရှားလာပြီးတော့အလဲကသူတို့တားထားတဲ့ layer လေးကပို့ပြီးတော့ကျဉ်းသွားတာကိုတွေ့ရမှာဖြစ်တယ်အလင်းမှာတော့အလင်းပေးလိုက်လို့ရှိရင်ပို့ပြီးတော့ကျယ်သွားတယ်ဆန့်ကျင်ဘက်ပေါ့လေအဲ့တော့အလင်းကြောင့်ကျယ်သွားတယ်အပူကြောင့်ကျဉ်းလာတယ်အဲ့တော့အဲ့ဒီအကျဉ်းအကျယ်က capacitance တန်ဖိုးကိုပြောင်းသွားစေတာဖြစ်ပါတယ်အဲ့ဒီတန်ဖိုးပြောင်းသွားခြင်းကို detect လုပ်ပြီးတော့မှ temperature ကိုတိုင်းထားတာဖြစ်ပါတယ်ဒီ microbit မှာတော့ CPU ရဲ့အောက်ထဲမှာရှိတဲ့နေရာကနေတိုင်းတာဖြစ်တဲ့အတွက်ကြောင့် CPU ရဲ့အပူချိန်အနည်းငယ်တော့ပါနေနိုင်တယ်လီလူတွေကအပူချိန်တွေမကဘဲနဲ့ CPU ရဲ့အပူချိန်လေးပါပိုပါနေနိုင်တယ်ဒါပေမဲ့ဒီလောက်ဆိုလို့ရှိရင် temperature ကိုတိုင်းတဲ့သဘောတရားကတော့အကြမ်းဖြင့်ဒါအဆင်ပြေသွားပါပြီဒီနောက်ပိုင်းမှာတော့အပြင်မှာတကယ် professional စမ်းလို့ရတဲ့ temperature sensor တွေနဲ့ဘယ်လိုချိတ်တိုင်းလဲဆိုတဲ့သဘောတရားလေးကိုပြောပြပါဦးမယ်အဓိက idea ကဘာလဲဆိုတော့ temperature ကြောင့်တစ်ခုခုပြောင်းလဲသွားတယ် temperature ကြောင့်ဗိုလ်အားထွက်လာတာရှိတယ် temperature ကြောင့်သူတို့ရဲ့လျှက်စစ်ကိုခုခံတဲ့သဘောတဘာဝပြောင်းလဲသွားတာရှိတယ် temperature ကြောင့်ကွေးသွားတာရှိတယ် temperature ကြောင့်သူတို့ကျုံသွားတာဆန့်ထွက်လာတာပွာလာတာရှိတယ်အဲ့ဒီ property တွေကိုသုံးပြီးတော့ပဲ temperature ကိုတိုင်းထားတာဖြစ်တယ်သူ့နေရာနဲ့သူအသုံးချဖြစ်တယ်အဲ့တော့ဒီသင်ခန်းစာလေးကတော့ဒီနေ့တော့ဒီလောက်ပါပဲ
အားလုံးကိုကျေးဇူးတင်ပါတယ်